မြန်မာနိုင်ငံအတွင်အတက်အအပားကန်လုပ်ငန်းကိုလာမည့်2029ခုနှစ်မှာစတင်ဆောင်ရွက်သွားဖို့ပြင်ဆင်နေတယ်လို့ AIA မြန်မာရဲ့တာဝန်ရှိသူတို့ကပြောပါရစေ။ EIA မြန်မာအနေနဲ့မြန်မာနိုင်ငံမှာအသက်အမကန်လုပ်ငန်းလုပ်ိုင်ခွင့် license ကိုခုနှစ်ကုံပိုင်းမှာရရှိတော့မှာဖြစ်တယ်လို့သိရပါတယ်။ So currently we are look forward to head the license in the couple of two weeks or three. ကျော်ဒီ license ကိုခရိုဒီနှစ်ပိုင်းမှာမကုန်ခင်မှာရမယ်လို့ကြိုပြောသိထားရတဲ့အတွက်ကုခိုင်းလို့ operation အနေပြီးတော့စာတဖြစ် human resource team တော့ခါရလိုအပ်တဲ့ system တွေအကုန်လုံးကိုလည်းအလိုလိုစနေပြီပေါ့เนาะဆိုတော့အញ្ញောင်းကိုနီးနေပါပြီ။ဆိုတော့ license ရပြန်တဲ့ သင်ရမှုအတွက် ready ဖြစ်အောင်ပြင်ဆင်နေပါရှင့်။ဒါကြောင့်လက်ရှိမှာမြန်မာနိုင်ငံအတွင်းလုဂိုင်နိုင်ဖို့လိုအပ်တဲ့ပြင်ဆင်မှုတွေကိုချူတင်ဆောင်ရွက်နေပြီးစိန်ခေါ်မှုတွေရှိလာနိုင်တယ်လို့ဆိုပါတယ်။ AIA မြန်မာဟာအာရှနိုင်ငံတွေမှာယာနှုံးပြဈေးကွက်အဖြစ်လုဂိုင်နေတာဖြစ်ပြီးအတက်အအမကန်တခုတည်းကိုသာဦးစားပေးလုဂိုင်နေတဲ့လုပ်ငန်းတစ်ခုဖြစ်တယ်လို့သိရပါတယ်။စီဝင်ကြီးနဲ့ဗန္ဒာယေဝန်ကြီးဌာနကလည်းနိုင်ငံရဲ့အတက်အအမကန်လုပ်ငန်းကုမ္ပဏီငါးခုကိုမြန်မာနိုင်ငံမှာလုဂိုင်ဖို့ယခုနှစ်ဧပြီလ၅ရက်နေ့ကအခွင့်ပြုပေးလိုက်တာဖြစ်ပါတယ်။